ဧပြီလ18ရက်နေ့ဒီစံတရနေ့ပါမင်္ဂလာနေ့တက်ပါအားလုံးမင်္ဂလာပါမင်္ဂလာနေ့တက်ပါအဲ့တော့ကျွန်တော်တို့ဒီမင်္ဂလာရှိတဲ့နေ့မှာကျွန်တော်တို့နိုင်ငံသူနိုင်ငံသားများမင်္ဂလာရှိရှိနေပဲဖြတ်တန်းတဲ့ကောင်းတဲ့ရင်လေးတွေလည်းကြားရပါတယ်မိသပိတ်လိုဟာမျိုးပေါ့အားလုံးမင်္ဂလာပါခုကပြိုင်ပွဲကသူတို့ဘက်ကလူတွေလည်းဒီလူပဲကျွန်တော်တို့ဘက်ကလူတွေလည်းဒီလူပဲအဲ့တော့ပြိုင်ပွဲကပူကြည့်လိုက်ရင်ဟိုဒီတိုင်းဒီတိုင်းပဲဖြစ်နေတာဖြစ်တဲ့အတွက်သူတို့ရှုံးနေတာပေါ့သူတို့ဘက်ကလည်းပူပြီးတော့ပါလာတဲ့လူမရှိသလိုကျွန်တော်တို့ဘက်မှာလည်းပူပြီးတော့ပါလာတဲ့လူမရှိတော့ဘူးပြောကြည့်နေတာကျွန်တော်တို့ဘက်ကအများစုပါတဲ့လူကအများစုအတိုင်းပဲရှိနေပြီသူတို့ဘက်ကအနည်းစုပါတဲ့လူကအနည်းစုအတိုင်းပဲဒါပေမဲ့တိတာတင်ရှားတာကသူတို့ကအချိန်တနည်းနည်းရလာတဲ့ခါကျတော့လှုပ်ရှားမှုတွေနဲ့ပုံများလာတယ်ဟိုတကြံမတ်တက်လေးစောက်ပြီးလို့ရတယ်ဟိုဓာလေးဒီနာလေးလည်းလည်းပါလှုပ်ရှားလို့ရတယ်သူတို့ဘက်ကသွာလာလို့ရတယ်လောက်ပဲရှိတယ်ကျန်တာကတော့ဒီတော်လိုင်းအင်အားစုတွေအနေထားဟာငကိုအတိုင်းပဲရှိနေတာ2021ခုနှစ်မှာရှိတဲ့အတိုင်းပဲအစိုးရဖွဲ့တဲ့အတိုင်းပဲအစိုးရလည်းရှိနေတယ်လှုပ်ရှားမှုအဖွဲ့တွေလည်းရှိနေတယ်အဖွဲ့တွေအကြီးတွေအသေးတွေပေါင်းသွားတာပဲရှိတယ်နိုင်ငံတကာမှာဒီထောက်ခံပြောဆိုမှုတွေကလည်းဒီတိုင်းပဲရှိနေတယ်ဒါမနေ့ကဆိုရင်ဒါကျွန်တော်တို့ဒီလန်ဒန်တကြားမှာဒီအလူငယ်ရရှိမှုကမနေ့ကနဲ့ဆိုင်နည်းနည်းလေးပဲလျော့တယ်အများကြီးမလျော့ဘူးလို့ပြောတယ်အဲ့တော့လှုပ်ရှားမှုကဒီတိုင်းပဲရှိနေတယ်အဲ့တော့တကယ်လှုပ်ရှားတဲ့လူတွေကဒီတိုင်းပဲအများကြီးကြော့မသွားဘူးပေါ့ဆိုလိုချင်တာကဒါပေမဲ့နည်းမြေဆုံးမှုကပို့ပို့ရလာတာပို့ပြီးတော့ဘယ်လိုပြောမလဲဒီပြစ်မှတ်တွေအားလုံးကပို့ပြီးတော့မထင်မှတ်တဲ့နေရာတွေပို့ရလာတာပေါ့အဲ့တော့ဒါတွေအားလုံးခြုံပြီးပြောရင်သူတို့ရှုံးနေတာပါပဲဒါတွေအားလုံးခြုံပြီးတော့ပြောရင်သူတို့ရှုံးနေတာပါပဲဘလို့ပြလို့ရှုံးနေတာလဲဆိုတော့သူတို့ဘက်ကဘလို့မှဒီပို့ပြီးတော့ตาလာတာမရှိဘူးနိုင်ငံရေးရလဲသူတို့မตาဘူးတိုင်ရေးတမန်ရေးရလဲသူတို့ရှုံးမယ် ICJ လို့ကိစ္စမှာလဲသူတို့ရှုံးတာပဲအွန်၂၉လာရှိပြီတဲ့သူတို့ဒီသူတို့ပဲခြေလာတင်မဲ့ကိစ္စကိုအချိန်မရပါဘူးအဲဘာသာပြန်လို့မပြီးသေးပါဘူးအင်္ဂလိပ်လိုဘာသာပြန်ရတာဟိုဘယ်လိုပဲဟိုအင်္ဂလိပ်လိုဘာသာမြန်မာလိုဘာသာပြန်ဖို့အချိန်မရပါဘူးဆိုတော့ယုတ်တိယုတ်တာမရှိတဲ့အကြောင်းပြချက်တွေနဲ့ဆယ်လသွားပြီးတက်တန်တို့တာဟိုနောက်ဆုံး ICJ တရားရုံးကတက်လာပဲတက်တန်တို့ပေးလိုက်သူတို့ဘက်ကအရှုံးကြီးပဲတရားရေးမှလည်းသူတို့ရှုံးနေတယ်စီရေးမှလည်းသူတို့ရှုံးနေတယ်နိုင်ငံရေးမှလည်းရှုံးနေတယ်တိုင်းရင်းတမိုင်းရင်းမှာလည်းသူတို့ရှုံးနေတယ်။နည်းမြေစိုးမိုးမှုမှာလည်းရှုံးနေတယ်။ကျွန်တော်က2021ခုနှစ်ကအနာသိမ့်ပြီးတဲ့အချိန်မှာတနိုင်ငံလုံးသူတို့အယူအဆအရန်နေရာတွေရှိတယ်။အခုနည်းနည်းကျော်သုံးနေကြတဲ့အချိန်မှာသူတို့အုပ်ချုပ်တဲ့အဆအရန်နေရာမရှိတဲ့မြို့တွေတော်တော်များများဖြစ်သွားပြီ။သူတို့အုပ်ချုပ်နေတဲ့နေရာတွေမှာလည်းသူတို့ကိုယ်တိုင်ကကြောက်နေပြီ။သူတို့ကိုယ်တိုင်ကဦးတကြံကိုအဖြစ်ပဲလုပ်နေတာလူမလာဘူး။လူတွေကလည်းမလာရဲဘူး။သူတို့ကိုမယုံဘူးပြည်သူတွေကသူတို့ကိုမယုံဘူးဘာဖြစ်လို့လဲဆိုတော့ကျွန်တော်တို့ပြောမှမဟုတ်ဘူးမြန်မာပြည်မှာထက်ခါထက်ခါဖြစ်တာတဲ့သူတို့ရဲ့
ဒီဂတိမတိမှုတွေသူတို့ရဲ့ယုံမာမှုတွေသူတို့ရဲ့သူတို့ကိုယ်တိုင်လောက်ကျန်ဖန်တီးမှုတွေကပြည်သူတွေကသိထားပြီးသားပြည်သူတွေအပြည့်ကျွန်တော်တို့ကပြောစရာတော့မပြည်သူကသူ့ကိုယ်သူမယုံမယုံတော့မသွားရဲဘူးသူတို့ကိုမယုံဘူးအဲ့တော့အဖက်ဖက်ကသူတို့ကရှုံးနေတာဒါရှုံးနိုင်တွေ့မယ်ဆိုရင်ပြောချင်တာကဟာလိုင်ဝင်းရဲ့မင်းဘာတွေပြောနေဟာဘာတွေပြောနေတာမဟုတ်ဘူးနေ2017တည်းကဒီနေ့တည်းကအနေထားအတူတူပဲကျွန်တော်တို့ကအသာရလာတာပဲရှိတယ်သူတို့လုံနိုင်တာတစ်ခုပဲရှိတယ်သူတို့အသာရတယ်လို့ထင်ပေမဲ့လူအသက်တွေကိုသူတို့ဖြုံးတီးနိုင်တယ်အခုလိုပေါ့ဘုံကျဲတဲ့ကိစ္စမျိုးမှာသူတို့လူအသက်တွေကိုရဲဆက်ဆက်ဖြုံးတီးလိုက်တယ်ဒီတစ်ခုပဲသူတို့ဘက်မှာဟိုဘယ်လိုပြောမလဲဒီမကောင်းတဲ့ဘက်ကလောက်တာပဲရှိတယ်ကျန်တာသူတို့တစ်ခုမှမနိုင်ဘူးစဉ်းစားကြည့်လိုက်ဘာမှလည်းနဲ့မရှိတဲ့အရက်သားတွေခလေးငယ်တွေကိုဝန်ဆောင်တွေကိုလေပြန်နဲ့ဘုံသေးကျဲပြီးဂုံယူနေတဲ့စစ်သားတွေဂုံယူနေတဲ့ကာကွယ်ရေးဦးစီးချုပ်တွေဂုံယူနေတဲ့စစ်ဗိုလ်ချုပ်တွေဂုံယူနေတဲ့စစ်မြူဟာမှုတွေကဘာမှတစ်ခါမှမကြဘူးအဲ့ဒါရှက်စရာခလေးရွယ်လေးဘာမှကိုယ့်ကိုပြန်မလုပ်နိုင်တဲ့ခလေးတွေကဘာမှကိုယ့်ကိုပြန်မလုပ်နိုင်တဲ့ကိုဝန်ဆောင်တွေကိုကဘာအကြီးမားဆုံးစစ်လေရင်ကြီးနဲ့လိန်ပြန်ကြီးနဲ့ဘုံကျဲချပြီးတော့အနိုင်ယူပြီးတော့အဲ့ဒါကိုအောင်ပွဲခံနေကြတဲ့လူတွေကအဲ့ဒါရှက်စရာအစ်ဒီတွေကသူတို့ဒီလုံးဝလက်တူတည်းဘယ်လိုပြောမလဲဘာမှလက်နဲ့မရှိတဲ့ခလေးတွေမိန်းမတွေကိုဘုံကျဲပြီးတော့ပဲအနိုင်ယူပြမယ်ဆိုတဲ့အစ်င့်မဲရှိတော့တာအဖြေရရှိရှင်းလေးပါအဲ့တော့ပန်းလိုက်ပါပြီ။ဒါအော်တိုဘော့ဆက်နေလာတာ။အဲ့တော့သိချစဉ်းစားကြည့်ပါဦး။ဦးကျွန်တော်ပြောနေတာဘသူ့ဘယ်မှာပန်းမလိုက်ဘူးနော်ကျွန်တော်ရိုးရိုးလေးပြောတာ။အနာသိမ့်ပြီးတဲ့ကနေယနေ့အထိသူတို့လည်းဒီလူပဲကျွန်တော်တို့လည်းဒီလူပဲ။သူတို့ဘက်ကလည်းဒီလူလူတွေပြောတယ်ကျွန်တော်တို့ဘက်ကလည်းဒီလူတွေပဲပြောနေတာ။အဲ့တော့အနေထားကဘသူလဲ။စီရင်မှလည်းကျွန်တော်တို့သားတယ်နိုင်ငံရေးလည်းကျွန်တော်တို့သားတယ်အင်တာနက်ရှင်နယ်ရေးလည်းသားတယ်အုပ်ချုပ်ရေးလည်းသားတယ်အကုန်ကျွန်တော်တို့သားတယ်သူတို့အခုထိကျွန်တော်တို့ကိုမဖြုန်နဲ့အဲ့တော့ကျွန်တော်ပြောသလိုပဲအချိန်ကြာလာရင်သူတို့ဘက်ကအချိန်ကြာတာသူတို့ဘက်ကကောင်းကျိုးရှိသူတို့ကျွန်တော်တို့ဘက်ကအချိန်ကြာလာလဲကောင်းကျိုးရှိတယ်စောစောတယောက်ပြောကျွန်တော်တို့ NUG အစိုးရကြီးတည်မြဲလာပြီကျွန်တော်တို့အုပ်ချုပ်ရေးရန်ညားတွေပိုကောင်းလာပြီအဲ့ဒါရှိတရားပဲ။ဒါ policy ရေးရာရဒါ federal အရာပြောတာပြောတာဒါပေမဲ့ NGO အစိုးရတည်ရှိနေမှုကအရှိတရားကြီးပဲ။သူတကွာလုံးက NGO မြန်မာနိုင်ငံအကြောက်ပြောလိုက်ဟာမြန်မာနိုင်ငံမှာ NGO ရှိတယ်ဆိုတာကိုလက်ခံလာပြီ။အဲ့လိုလက်ခံလာ NGO ကို promotion လုပ်ပေးနေတာ NGO ကိုအယောင်တင်ပေးနေတာ NGO ကိုကဘာကတည်အောင်လုပ်ပေးနေတာသူတို့ကိုယ်တိုင်လုပ်ပေးနေတာအဲ့ဒီဘုံကျဲပြီးလုပ်ပေးနေတာ။သူတို့အဲ့ဒီပြပြင်းတန်တန်အကြမ်းဖက်မှုတွေလှုပ်လေ NUG အစိုးရအယောင်တက်လေအဲ့လောက်တောင်သူတို့မသိဘူးလားမသိဘူးသူတို့ရဲ့တခါကလေးစဉ်းစားပုံကသူတို့အဲ့လောက်တောင်မသိဘူးလားမသိဘူးသူတို့ထင်နေတယ်စီးရီးယားလိုဘုံကျဲလိုက်ရင်ငါတို့နိုင်ပြီထင်နေတယ်ဒါပေမဲ့စီးရီးယားနဲ့ဗမာပြည်နဲ့မတူတဲ့အချက်ကစီးရီးယားမှာအခုလိုကျွန်တော်တို့တိုင်းဒေသတွေမရှိဘူးနေဆက်ဒေသတွေစီးပွားရေးလုပ်ထားတာမကြည့်ဘူးအခုလိုကျွန်တော်တို့မြန်မာနိုင်ငံပြည်သူတွေလိုစီးရီးယားပြည်သူတွေကစိတ်တက်မခံပါဘူးစီးရီးယားပြည်သူတွေကထွက်ပြေးဖို့ပဲကြိုးစားနေတာမြန်မာပြည်မှာပြည်တွင်းမှာခံချနေတဲ့လူတွေအများကြီးအခုမဲဆောက်ကိုရောက်နေတဲ့လူနိုင်ငံတကာရောက်သွားတဲ့လူကအ ਨੇ စုအပြည်တွင်းမှာစကိုင်းသားတွေခံချနေတာအဲ့တော့စီးရီးယားလိုလို့ဘို့တို့ကရွေးချယ်ပြီးဘုံကျဲလိုက်တယ်ဆိုရင်တို့အမားကြီးမှားပြီ။ဘာဖြစ်လို့လဲ။တို့ဒီ NUG အစိုးရကိုအဲ့ဒါအယောင်တင်ပေးတာ။ NUG အစိုးရကိုကဘာကနေပြီးတော့အသိမဲ့မပြုတ်ပြုတ်လာအောင်လုပ်ပေးနေတာ။နောက်ဆုံးကျတော့အဲ့ဒီကုလသမဂ္ဂလုံခြုံရေးကောင်စီကကိုကစုံပြက်ချက်တွေမကြကြလာအောင်တို့တမင်လုပ်ပြီးတို့လုံနေတာ။ပြောချင်တာကကုလသမဂ္ဂမှာတရုတ်နဲ့ရုရှားတနေ့မှမှနှစ်လပဲရတာကျန်တဲ့ဟာတွေအားလုံးဒီကျွန်တော်တို့ဘက်ကဒီမိုကရေစီဘက်တော်သားတွေအစိုးရတွေလာမှာကဘာကြီးကိုကလင်ကချစ်နီမျိုးစုံနဲ့ကဘာကြီးကိုဥပဒေပေါင်းမျိုးစုံနဲ့ကဘာကြီးကိုလွှမ်းမိုးထားတဲ့အမေရိကန်
အင်္ဂလိပ်ဥရောပသားတွေကိုယ့်ဘက်မှာရှိနေတာသူတို့မှာအုံနောက်ညံမျိုးစုံရှိတယ်အဲ့ဒီတရုတ်တွေရုရှားတွေကအင်္ဂလိပ်အနောက်ကအမေရိကန်အနောက်ကပဲလိုက်ဆွဲနေရတာပုပ္ပလင်းပြောရင်တရုတ်တော်အမေရိကန်တနာလို့ကော်ပိုရေးရှင်းတွေတနာလို့ချမ်းသာလာတာအခုဆိုရင်ရုရှားလည်းထုံနေလေကောင်းပဲအဲ့ဒါရှိတရားအဲ့တော့သူတို့ဒီကျွန်တော်တို့ NUG ကို promotion လုပ်ပေးနေတာကျွန်တော်တို့တော်လှန်ရေးပြည်သူတွေကို promotion လုပ်ပေးနေအဲ့ဒါနိုင်ငံရေးတန်ရေးတမန်ရေးသူတို့ကိုအကြံပေးတဲ့လူတွေအကြံပေးတဲ့လူတွေအဲ့ဒီအကြံပေးချက်ဘုံကျဲပါလို့ပြောခြင်းဒီသူတို့ရဲ့သေတွင်းကိုသူတို့တူးခြင်းသူတို့ဒီသူတို့ဘဝနှီးကုန်းချုပ်ပြီးဘယ်လိုမှယင်ကြားစီလို့မရပဲမြန်မာနိုင်ငံမှာဘယ်လိုမှหนีလို့မရတော့ပဲသူတို့ကိုသူတို့အပီးလောက်တာပြောချင်တာကသူတို့တည်းယင်ကြားစေဖို့မရှိတော့ဘူးဆိုတာကိုသူတို့ကကိုသူတို့ဆုံးဖြတ်နေတာပြောချင်တာကကျွန်တော်တို့ဘက်ကဒီလူဟာဒီလူပဲအပေါ်ရန်နေနဲ့ကြည့်လိုက်ရင်တော့သူတို့ဘက်ကဘယ်လိုဟန်ပြတွေနဲ့ပြောဆိုပြီးတော့ဟန်ပြတွေနဲ့အတူအရောင်သတင်းပြန့်ချီမှုတွေနဲ့စီကားခြင်းအောင်ဆောင်နေတယ်ပြောခြင်းအောင်ဆောင်နေကြတယ်ပတ်စံရှိလို့ဒါပေမဲ့သူတို့ယင်ထဲမှာအပူကြီးတွေနဲ့သူတို့ယင်ထဲမှာအပူကြီးတွေနဲ့ဒါကိုကျွန်တော်ကဒီနှစ်ဆန်းတရက်နေ့မှာမိမောင်းထူပြခြင်းနဲ့ကျွန်တော်တို့ဘက်ကလူတွေကိုကျွန်တော်တို့ကဝေဖန်ထောက်ပြတာပဲရှိတယ်။ဒါပေမဲ့ကျွန်တော်တို့ဘက်ကနိုင်နေတာ။ကျွန်တော်တို့လူကြီးတွေသူ့နဲ့အုံနောက်အပူရှိတယ်။သူ့နဲ့ပူတာတယ်။ပြီးတော့ဝေဖန်တိုင်းဟိုပြောရလဲမလှုပ်ဘူးပေါ့။သူတီတီငင်ငင်နဲ့ဖြတ်တန်းနေကြတာ။တီတီငင်ငင်နဲ့သွားနေကြမှာ။ဒီကျွန်တော်တို့ဘက်ကဒီတော်လိုင်းရေးဘက်တော်သားတွေကဒုနဲ့ဒဲနဲ့တိဆောက်ထားပြီးသား။ဒုနဲ့ဒဲနဲ့တိဆောက်ထားပြီးသား။ရင်ကြားဘလို့မဆေးလို့မရတော့ဘူးဟင်းအင်းဆိုရင်လှဲ့တော်ကြီးမှာမဟုတ်ဘူးငါကကြီးသမားတွေစကိုင်းသားတွေမကွေးသားတွေဟင်းအင်းလို့ဖြစ်သွားပြီသူတို့ကိုစိတ်နာအောင်သတ်လို့တာကူသူတို့စိတ်နာအောင်သတ်ရက်ဆက်တာကူခွင့်လွတ်မယ်လို့ထင်လို့လားဘယ်သူမှခွင့်မလွတ်ဘူးမှန်ပါတယ် तू ကလူအသက်တွေနဲ့ကစားတာပတ်စံရှိလို့ရဟရင်နဲ့လှုပ်ကျင်တာလှုပ်လို့ရမှာအမှန်ပဲအဲ့လိုဒါပတ်စံရှိလို့လှုပ်ကျင်တယ်လှုပ်လို့ရရင်ကဘာကြီးမှာဟေသလာအုပ်ချုပ်နေပြီအဲ့တော့ဆိုလိုချင်တာကကျွန်တော်တို့ဘက်ကတာနေသေးပဲပြည်သူတွေကိုယ်နဲ့သားတယ်အန်ယူဂျီနဲ့တော်တယ်ပြည်သူကဘာလို့လဲပြည်သူတွေသူတို့ကိုလုံးဝလုံးဝလုံးဝအယုံကြည်မရှိဘူးတသက်လုံးခံကြရတော့တော့ပြည်သူရဲ့နေသူဘွားသွားရေးလာရေးကိုစီကားတဲ့ပုံစံနဲ့သူတို့ကပုံဖော်ဖို့ကြိုးစားတယ်အမျက်ထုတ်ဖို့ကြိုးစားနေတာဒါပေမဲ့ပြည်သူကအဲ့ဒီပြည်သူတွေကိုအလုံးလုံးစရာမလိုဘူးပတ်စံပေးထားကြည့်ပါလားဘယ်ပြည်သူမှလမ်းမထွက်မှာမဟုတ်ဘူးသူတို့စာဝုန်နေရပြည်သူတွေကလှုပ်ကိုလှုပ်ရှားရမှာအဲ့ဒါကိုသူတို့ကနိုင်ငံရေးရအမျက်ထုတ်ဖို့ပဲစီကားနေတယ်အောင်ထင်တာဒါပေမဲ့ပြည်သူတွေရဲ့ရင်ထဲမှာစာဝုန်နေရအတွက်ပတ်စံလူလို့ထွက်လုံနေတာသူတို့နဲ့မပူပေါင်းခြင်းဘူးသူတို့ထုတ်ကုန်လည်းမသုံးခြင်းဘူးသူတို့မျက်နှာလည်းမကြည့်ခြင်းဘူးအသံလောင်မကြားခြင်းတော့ဘူးဘာဖြစ်လို့လဲမယုံရဘူးစိတ်မချဘူးအမြဲတမ်းမကောင်းတာတွေလုပ်နေတာဒါကြောင့်ကျွန်တော်တို့ပဲပဲနိုင်နေတာရှိရင်တိုင်းပဲဆက်ရှိနေတာကျွန်တော်တို့ဘက်ကလူတွေလည်းဒီလူတွေပဲသူတို့ဘက်ကလည်းဒီလူတွေပဲပိုလာစရာမရှိဘူးကျွန်တော်တို့ဘက်ကဒီလောက်အနေထားနဲ့ကိုကျွန်တော်တို့ကအနိုင်ပိုင်းထားပြီးဖြစ်တော့နိုင်နေသေးနိုင်နေမြဲပဲပြည်သူတွေငကိုတိုင်းဒီစိတ်တိုင်းပဲရှိတယ်အဲ့တော့သူတို့ကထောင်သားတွေလှုပ်ပြီးမှလေထောင်သားတွေကိုသူတို့ကစစ်သားလုပ်မှလေထောင်သားတွေကိုပြူစောတိလုပ်မှလေထောင်သားတွေကိုရဆုအကိုင်းထောင်မှလေရုရှားအတိုင်းပဲအချင်းသားတွေနဲ့အပေးယူလုပ်ပြီးလှုပ်မှရုရှားအတိုင်းပဲသူတို့ရဲ့အချင်းသားစုတဲ့နေရာသူတို့ရဲ့ကျွန်းနေစုတဲ့နေရာပဲရဆုသူတို့ဒီရဆုသားတွေနဲ့ရဆုဂိုင်းတိုင်းဖြစ်နေပြီ
ဒါကြောင့်ဒါကြောင့်ညီကိုများခင်ဗျာဟုတ်ပါတယ်ကျွန်တော်ကြောင့်မိသပိတ်ဖြစ်တယ်လို့ကျွန်တော်ပြောတာလေအဲ့တော့ကျွန်တော်တို့ကဟိုဘယ်လိုပြောမလဲကျွန်တော်တို့ပြည်သူတွေရဲ့စိတ်ဓာတ်နဲ့ကျွန်တော်တို့ပြည်သူရဲ့အနေထားစီးရားနဲ့လည်းမတူတာအချက်ရှိတယ်အဲ့တော့မတူဘူးစီးရားစတုန်းက defection ဖြစ်တာစစ်တပ်နှစ်ချမ်းပြိုကွဲသွားတာပြီးတော့အမေရိကန်တွေဒီတူရကီကစီးရီးယားကိုအများကြီးလက်နက်တွေထောက်ပြန်ပေးလိုက်တာပြီးမှအီကတ်တဘုံကိစ္စတွေဖြစ်ပြီးရှုပ်ရှက်ခတ်ကုန်ပြီး IS ပေါ်လာလို့အကုန်ရှုပ်ကုန်တာကျွန်တော်တို့ကစရတဲ့ကိုချရဘုတ်ကိုရက်တည်ပြီးစတာဘာဖြစ်လို့လဲကျွန်တော်တို့ရင်ဆိုင်နေရတဲ့ရန်သူကဘာစိတ်ဓာတ်မှမရှိဘူးတိုက်ရင်အကုန်လက်နက်ကြပြီးထွက်ပြေးတဲ့ရန်သူတို့ကလေချောင်းရက်တစ်ခုပဲရှိတော့တာတို့ဘက်မှာရှိတဲ့လူတွေအားလုံးဒီစိတ်တဲ့အရာအကုန်ပြိုလဲနေပြီအဲ့ဒါကိုကျွန်တော်တို့ကပွဲသိမ်းထိုးထိုးဖို့ပဲကြံတော့တာအဲ့တော့ဗျာပြင်မယ်တို့ဒီတို့ပြည်တွင်းကလေရင်မှုတွေမဟုတ်ပဲနိုင်ငံခြားကလေရင်မှုတွေခေါ်တုံးနေရတဲ့အဆင့်ကိုရောက်နေပြီ။ဒါမဲ့အဲ့ဒီနီးကလည်းဖြည့်ရှင်းလို့ရတဲ့နီးဖြစ်လာမှာပါ။တို့ရွေးချယ်တာ။ဒါပေမဲ့ကျွန်တော်အဓိကထောက်ပြခြင်းနဲ့အချက်ဟာငကူတိုင်းဒီလူဒီလူပဲရှိသေးတယ်။တို့မှလည်းဒီလူပဲကျွန်တော်တို့မှလည်းဒီလူပဲ။အော်ဒီလူတိုင်းမရှိသေးတဲ့ဆိုရင်ကျွန်တော်တို့ကအဲ့ဒီငကူအတိုင်းတွေကနိုင်နေတာအခုလည်းနိုင်နေသေးပဲဒါကိုကျွန်တော်ကမိမောင်းထုတ်ပြချင်တာဒါမဲ့တေချာတစ်ခုကတော့မြို့ပေါ်မှာဇိမ်နဲ့သွားထိုင်တာမျိုးတော့မရသေးဘူးပေါ့ကိုလို့စီရရှိတာဆက်သွားဖို့ပဲလိုတယ်ဆက်လုပ်နေဖို့ပဲလိုတယ်ဆက်ပြီးအားပေးနေဖို့ပဲလိုတယ်ဆက်ပြီးလှူဒန်းနေဖို့ပဲလိုတယ်ဆက်ပြီးတော့ဘုန်းတွေဝယ်ပေးနေဖို့ပဲလိုတယ်ဆက်ပြီးတော့ NGO ဥဆောင်မှုနဲ့အဲတိုင်းသား EU များဆက်သွားဖို့ပဲလိုတယ်ပုပ်ပိလေးလေးပြောမယ်ဗျာရွှေကုတ်ကူကနောက်တစ်ခါနောက်တစ်ချိန်တော့ပြတိုက်တင်တယ်ရွှေကုတ်ကူကအပီးသိမ့်တင်တယ်အဲ့ဒါမျိုးတွေပေါ့ဒါအောင်ပွဲတွေထပ်လုပ်တင်မြပတိကိုသိမ့်တင်တယ်ကွန်ကရစ်ကိုသိမ့်တင်တယ်အပီးသိမ့်အဲ့ဒါမျိုးပြန်စော်တင်တာအဲ့တော့ကျွန်တော်တို့ဘက်ကနိုင်နေသေးပဲအကြံအစအဆုံးကျွန်တော်တို့ဒါကိုသုံးသပ်လို့ရပြီနိုင်နေသေးပဲပြည်သူကိုအပျော်နဲ့လည်းမြားလို့မရဘူးအရက်လည်းကားတိုင်းမယ်လည်းမြားလို့မရဘူးတချင်းဆိုမယ်လည်းမြားလို့မရဘူးမင်းသားမင်းသမီးတွေနဲ့အမှန်အဲ့ဒီမင်းသားတို့ဘက်ကလာတဲ့မင်းသားမင်းသမီးတွေကိုပြည်သူတွေကကြည့်ကိုမကြည့်ချင်ဘူးဆိုတာတို့မသိဘူးတို့ရွေးချယ်တာကဘယ်လောက်ဒီမှားနေလဲဆိုရင်တို့ဆွဲတဲ့မင်းသားမင်းသမီးတွေတစ်ချိန်တော့ကတော့အဲ့ဒီမင်းသားမင်းသမီးတွေကိုတွေးကျင်လို့ပြည်သူတွေကမန်းတက်မှာတတ်တုံးမယ်ဒီနေ့အဲ့ဒီပြည်သူတွေကတို့ရွေးချယ်တဲ့မင်းသားမင်းသမီးတွေကိုမတွေးကျင်လို့မန်းတက်ကိုမသွားတော့တာဦးတို့ဘက်ကပါသွားတဲ့မင်းသားမင်းသမီးတွေအမှရန်အောင်ရဲအောင်ဘာညာကွိကွာအဲ့ဒီလူတွေအားလုံးပြည်သူတွေကမတွေးကျင်လို့ကိုအဲ့ဒီအတန်နေမကြားကျင်လို့အဲ့မန်းတက်ရှိရတော့ဖျက်မလျှောက်တော့ဘူးအဲ့ဒီတဲ့ကဘယ်သူနိုင်နေတာလဲဘယ်သူနိုင်နေတာလဲကိုကိုကိုမေးသူတို့ဘက်ကဥလာဖြည်ပြော်ရေးလာလုပ်တဲ့မင်းသားမင်းသမီးတွေကိုတွေးကျင်တာအရင်တော့ကလို့သွားပြီးအော်တိုထိုးခိုင်းစေကျင်လားလက်ဆွဲနှုတ်ဆက်ကျင်တလားသူတို့တချင်းတွေနားထောင်ကျင်တလားလူတိုင်းတူးချင်းတူးချင်းဘယ်သူရဲ့ပြောကားမှမပါပဲဘယ်သူမှနားမထောင်ကျင်တော့ဘယ်သူမှကြည့်မရတော့ဘာဖြစ်လို့လဲတလောက်ရက်ဆက်နေတဲ့အာနာရှင်တွေမြသွားပြီးတော့ပလူပလဲလောက်ရလားတလောက်ဒီရက်ဆက်နေတဲ့အာနာရှင်ဒီအောင်ပွဲခံနေတာကိုသပွဲတဲ့ပွားထိုင်နေရသလားဆိုပြီးတော့ပြည်သူကလုံးဝကိုလက်မခံတာပြည်သူတော့သူရွေးချယ်တာအန်ယူဂျီကရွေးချယ်ခိုင်းတာမဟုတ်ဘူးပြောချင်တာကဟိုကြောက်ဆောင်လို့ပါနှဲ့တာပေါ့နှဲ့ပါအများကြီးပါဖြစ်မယ်ပြိုပါပဲလေသူကလေပြန်နဲ့ပြင့်မယ်ဆိုတာလေကျွန်တော်တို့ကရှောင်ပေါ့ဗျာဒါပေမဲ့ကျွန်တော်ပြောချင်တာကနှဲ့ပါအများကြီးပြောပါပဲလीအခုကကျွန်တော်တို့ကနှဲ့နိုင်တဲ့အဆင့်တွေကျော်သွားပြီအဓိကကျွန်တော်ဒီနေ့ညနေမန်ရှင်လောက်ချင်တာကပ
ပြီးခဲ့တာတွေကပြီးသွားပြီလေပြီးခဲ့တဲ့ကိစ္စကိုကျွန်တော်တို့ကသင်ခန်းစာယူမယ်ဒီနေ့ဒီကျွန်တော်တို့ရက်လယ်ပါရက်လယ်မှာကျွန်တော်တို့ဒီစွန့်တော့မတော့နိုင်ဘူးလို့ပြောတယ်ဘာဖြစ်လို့ဖုန်းကြီးတွေမကြွနိုင်တဲ့အဖြစ်တဲ့အတွက်ဖုန်းကနေလှုပ်ရတယ်အဲ့တော့ကျွန်တော်တို့ဒါတွေကိုရင်နာတယ်သင်ခန်းစာယူမယ်ဒါပေမဲ့ကျွန်တော်တို့ကရှေ့ဆက်သွားအောင်အနေကြတယ်လေပြောပြပါပြီလို့ဆရာရှိတာလဲဆက်လုပ်မယ်ဒါပေမဲ့ကျွန်တော်တို့သွားနေတဲ့လမ်းကြောင်းတွေအမှန်အဓိကအဖြစ်ကဘသူလောက်တာလဲဟိုဘက်ကဘုံကျဲတာဟိုဘက်ကမတရားလောက်တာအဲ့မှာနေကျွန်တော်တို့ကဘတ်စ်ပြီးသွားပြီကျွန်တော်တို့က80သွားမယ်80သွားတဲ့နေရာမှာကျွန်တော်တို့ဒီငကိုတိုင်းပဲဒီလူရင်းနေပဲသူတို့ဘက်ကလည်းဒီလူရင်းနေပဲအဲ့တော့သူတို့ဘက်လူကလည်းတိုးလာစရာမရှိသလိုကျွန်တော်တို့ဘက်မှာလည်းဒီလူတိုင်းပဲဒါဆိုကျွန်တော်တို့ဘက်ကဒီလူတိုင်းဆိုငကိုတဲ့နိုင်နေတဲ့လူလေကျွန်တော်တို့ကအများစုအုပ်စုလေပြည်သူတွေစိတ်တက်လीတော့ပြည်သူတွေတူးချင်းတူးချင်းပြည်သူတွေတူးချင်းတူးချင်းဟာသူစိတ်တက်နဲ့သူသွားတာသူကသူတကြံမထွက်တာဗျာသူကသူအဲ့လူတွေကိုကြည့်မရတာဗျာအဲ့လူတွေအတန်ကိုမကြားကျင်တာဗျာအဲ့လူတွေတချင်းနေဆိုနားမထောင်ကျင်တော့တာဗျာအဲ့လူတွေအားလုံးပြည်သူတွေကအချစ်ရဲ့စက်ကြီးဘက်ကိုပေးလိုက်ပြီဗျာမချစ်တော့ဘူးပေါ့အဲ့ဒါသူတို့သွားတဲ့ဝါဒဖြန့်ချင်ရန်တရားကြဆုံသွားပြီဆိုတဲ့တက်သေးတယ်သူတို့ဝါဒဖြန့်တာရှုံသွားပြီဒါကိုကျွန်တော်မိမောင်းထုတ်ပြချင်တာသူတို့ဝါဒဖြန့်တာရှုံသွားပြီသူတို့ဝါဒဖြန့်လို့မရတော့ဘူးအဲ့ဒါကိုသူတို့ဘက်ကလူတွေကကျွန်တော်တို့ကိုဘလောက်ပဲလိုက်ပြောနေသူတို့ဘက်ကရှုံနေပြီပြီးတော့သူတို့ဒီကျွန်တော်တို့ကိုတစ်စစ်တို့တတ်မှတ်လိုက်ရပြီကျွန်တော်တို့အစိုးရတီးရှိနေခြင်းကိုသူတို့လက်ခံလိုက်ရပြီဒါကြောင့်ကျွန်တော်တို့အစိုးရကိုသူတို့ဒီမရှင်နိုင်တာဖြစ်တဲ့အတွက်နည်းမြေလူတော်မှာဖြစ်တဲ့အတွက်သူတို့ဒီလေပြန်နဲ့ပုံလိုက်ခြင်းနေတာ NUG အစိုးရတီးရှိနေမှုနဲ့ NUG အစိုးရရဲ့စွမ်းဆောင်နိုင်မှု NUG အစိုးရအရာကသူတို့နဲ့သာနေပြီသူတို့နဲ့တော်နေပြီဆိုတော့လုံးဝသူတို့ဒီဆလူရိုက်ပြီးအလေးပြုပြီးတော့ NUG အစိုးရကိုဘလို့မရှင်လို့မရတဲ့အတွက်ပုံလိုက်ခြင်းနေရတာဒါပေမဲ့သူတို့ဒီဝါရပြန့်လို့နိုင်ငံတကာမှာဘယ်သူမှသူတို့ကိုမဆိုင်ဘူးကုလသမဂ္ဂမှာတိုးလို့လည်းမရတော့ဘူးသူတို့ဒီကုလသမဂ္ဂမှာတရုတ်ရုရှားရဲ့အဲပစိုးအောက်ကနေနော်ဘောက်ဘီအောက်ကနေသူတို့ကပုန်းခိုတဲ့အဆင့်ပဲရှိတယ်ကျွန်တော်တို့ NUG အစိုးရရဲ့ဥကြုံမိုးထွန်းဟာအမေရိကန်အင်္ဂလန်တာမတ်ကြီးနဲ့အတူကုလသမဂ္ဂမှာပေါ်တင်းပေါ်ရက်တီပြီးသတင်းစာရှင်းလင်းပွဲလုပ်နေတဲ့အချိန်မှာသူတို့ဘက်ကလူတွေကတရုတ်နဲ့ရုရှားရဲ့အောက်မှာပုံပြီးတော့နေနေရတဲ့အဆင့်ကိုရောက်သွားပြီ။သူတို့ဒီလူယာမဝင်တဲ့အဆင့်ကိုရောက်နေပြီ။သူတို့ကိုဘယ်သူမှစကားမပြောချင်တော့ဘူး။သူတို့ကိုဘယ်သူမှမကြည့်ချင်တော့ဘူး။သူတို့ကိုဘယ်သူမှလက်ဆွဲမနှုတ်ဆက်ချင်တော့ဘူး။သူတို့ရဲ့လှုပ်ရတိုင်းလှုပ်ရတိုင်းကိုအားလုံးဒီကဘာကြီးကကြည့်မရတော့ဘူး။အဲ့ဒီတည်းကကျွန်တော်တို့နိုင်နေပြီ။နိုင်ငံရေးပြည်သူတွေကသူတို့ပါတီကိုထလဲတော့မကြည့်ချင်ဘူး။ကြက်ဖို့အတန်ကြားတော့မကြားချင်ဘူး။သူတို့နဲ့ပူပေါင်းနေတဲ့မှတ်ဖို့တင်တဲ့နိုင်ငံရေးပါတီတို့ပြည်သူတွေကလှဲ့ကိုမကြည့်ကြတော့ဘူးပြည်သူတွေကအဲ့လူတွေရဲ့မျက်နှာကိုတော့မကြည့်ကြတော့ဘူးနိုင်ငံရေးမှာလည်းသူတို့ရှုံးနေပြီစစ်ရေးမှာလည်းသူတို့တိုက်တိုင်းရှုံးဘာမှလုပ်မရဘူးသူတို့ဘုံလာကျဲတာပဲရှိတယ်ဘုံကျဲတာလည်းသူတို့နေမြေရတာမဟုတ်ဘာမှလုပ်မရတော့ဘူးဦးချင်းပြင်းတဲ့ဦးတက်ခဲ့တဲ့အစည်း30ကျော်ချင်းပြင်းတဲ့အကုန်ရှင်းလိုက်နိုင်ပြီအခုဒီဒေခိုင်းတိုင်းမှာတောင်းကျနေတဲ့အဖွဲ့တွေကိုလည်းကျွန်တော်တို့ရဲ့တပ်ဖွဲ့တွေကဝိုင်းပြီးတော့နှိမ်နင်းနေပြီအဲ့လားလေသူတို့ရှုံးမြပတီတိုက်လဲရှုံးရွှေကုတ်ကိုတိုက်လဲရှုံးကျိုင်းစက်ကြီးတိုက်လဲရှုံးမေခါဒစကန်တိုက်လဲရှုံးထန်တလန်လဲရှုံးမင်းတက်လဲရှုံးရှိသည်မြအကုန်ရှုံးနေတာဒါဒီနေ့ကျွန်တော်နှစ်ခုလက်ဆောင်ကျွန်တော်ပြောပြတာနှစ်ခုလက်ဆောင်အကုန်ရှုံးနေတာအဲ့တော့ကျွန်တော်တို့အချင်းချင်းပြောတာနဲ့လာပြီးတော့တို့ကလာမပြောနဲ့ကျွန်တော်တို့ဘက်ကအကုန်တာနေတာကျွန်တော်တို့ကလူအသက်တွေလူအသက်တွေကိုတံပိုးထားလုံးလို့ဟောက်ပြပြောဆိုတာပဲရှိတယ်ကျွန်တော်တို့အစိုးရတခုမှမမှားဘူးကျွန်တော်တို့ပါကဖလည်းတခုမှမမှားဘူးကျွန်တော်တို့ရဲ့ထောက်ခံလူတွေတယောက်မှမမှားဘူးအားလုံးကောင်းစီခြင်းလို့လုပ်တာပဲရှိတယ်ကောင်းစီခြင်းလို့လုပ်တဲ့နေရာမှာတစ်ဖက်ကရုပ်မာပြီးတော့ဘုံလာခြင်းတဲ့ကိစ္စကတော့ကျွန်တော်တို့ဒါထဲစဉ်းစားရမှာတခုပဲကျွန်တော်တို့ဘက်ကဘယ်သူမှအကောင်းကိုပဲလုပ်နေတာ။ပိုင်းလေစေတနာအမှားပဲဖြစ်မှာ။ဆိုလိုချင်တာကျွန်တော်တို့နိုင်နေတယ်။အရာရာသားနေတာ။သူတို့ရဲ့အိမ်ဘက်တွေတနိုင်ငံလုံးကိုလွှမ်းခြုံပြီးတနိုင်ငံလုံးမှာဘိုးလို့ပြီးမြန်မာနိုင်ငံမှာသွားပြီးဘိုးကြမယ်ဆိုတဲ့အိမ်မက်တွေပြက်ပယ်သွားပြီ။သူတို့ရဲ့နောက်ဆုံးနေဝင်ချိန်တွေတဖြည်းဖြည်းနီးလာပြီ
ာလေးကိုမိမောင်းထုတ်တင်ပြလိုက်ရပါတယ်ဒါကြောင့်ကျွန်တော်တို့ကအနိုင်နဲ့ပိုင်းတော့မှာဖြစ်တဲ့အတွက်ကျွန်တော်တို့ဘက်ကကြဆုံမှုအ ਨੇ ဆုံးဖြစ်အောင်ကျွန်တော်တို့ပြည်သူတွေမလိုလားအပ်ပဲသူတို့ဘုံကျဲတဲ့တောင်မခံရလေအောင်အဲကျွန်တော်ကပြောဆိုတာပဲရှိတာရဟညာဒီနားမှာလောက်ဝဲနေတာကဒီနားမှာရဟညာလောက်ဝဲနေတာတော်တော်နန်းကြီးနေတယ်သွားပြီတဲ့အဲ့တော့ပြောချင်တာကဗျာပြောချင်တာကဗျာသတိပဲထားရမယ်ကျွန်တော်တို့ညီသူတွေအသက်တွေစံနာတွေအားလုံး OK တယ်ကျွန်တော်ဒီတိုင်းသွားတော့ကျွန်တော်တို့ကိုတို့ဘတော့မှမနိုင်တော့ဘူးတို့တွေပြုတ်ပြုတ်ပြုံးမှုပဲကြံတော့တယ်တဖြည်းတို့တွေပြုတ်ပြုတ်ပြုံးမှုပဲကြံတော့တယ်သူမှရွေးစရာနီးလန်းလည်းမရှိတော့ပါဘူး။ဒါကြောင့်ဒါတွေအားလုံးဒီပြည်သူတော်လို့ဖြစ်တာ။ပြည်သူတွေစီလုံးညီညွတ်လို့ဖြစ်တာ။ကျွန်တော်တို့အားလုံးဒီခက်ခဲမှမှယက်တီတာလို့ဖြစ်တာ။ကျွန်တော်တို့စိတ်သက်တစ်ခုနဲ့ကျွန်တော်တို့ယက်တီနေကြလို့ဖြစ်တာ။ဒါကြောင့်ဒါကိုဒီတိုင်းကျွန်တော်တို့ဆက်သွားရင်ကျွန်တော်လူချင်းနဲ့ပန်းနိုင်ကိုအများဆုံးရောက်ရှိမယ်ဆိုတဲ့အကြောင်းကိုပြောကြားလိုက်ရရင်အားလုံးမင်္ဂလာပါ။ကျွန်တော်လုပ်တော့ဒီမှာလေရဟယင်ကတော်တော်လေးဥစုနေရနေတယ်ဒီရဟယင်ကိုကျွန်တော်တို့ဘက်ကိုပို့လိုက်ရင်ကောင်းမယ်နော်ကျွန်တော်တို့ NUG အစိုးရကိုဒီရဟယင်ပေးလိုက်ရင်ကောင်းမယ်တော့နှစ်တက်မှာကျွန်တော်တို့သာနေတယ်ကျွန်တော်တို့နိုင်နေတယ်ပြောပြီးသားပါ NUG မှ NUG ပါကျွန်တော်တို့အစိုးရပါကျွန်တော်တို့ရဲ့တော်လိုင်းဘက်တော်သားများပါကျွန်တော်တို့ဒီအမြဲတမ်းရှိကဥဆောင်နေတယ်ကျွန်တော်တို့ roadmap ဆွဲနေတာကျွန်တော်တို့ဆွဲတာကိုသူတို့ like ကနေရတယ်သူတို့ကျွန်တော်တို့ဘယ်လိုနောက်ထပ်ပြီးတော့ခြေလှမ်းလှမ်းမှာသူတို့ fan လို့ကိုမရပါဘူးဟာကျွန်တော်တို့ဘာလုပ်မလဲသူတို့သိကိုမသိပါဘူးမသိရအောင်လဲကျွန်တော်တို့ဘက်ကအဲ့လောက်ထိ viewer တွေကောင်းနေတယ်သူတို့မသိပါဘူးတာမန်အုံနောက်တွေနဲ့ကျွန်တော်တို့ဟိုသူတို့စဉ်းစားလို့မနိုင်တော့ဘူးဒါလေးကိုမြေပေါင်းထုတ်တင်ပြလိုက်ရပါတယ်အများကြီးလာမှာပါအများကြီးလာမှာပါဒီမှာလေးစုညာနေရောလေအဲ့ဒီရဟယင်ကျွန်တော်တို့ဟိုဒါနမိတ်ပဲရဟယင်ကျွန်တော်တို့ NUG အစိုးရကိုပေးလိုက်ရမှာတော်တော်နန်းကြီးနေဘာဖြစ်လို့လဲအပေါ်မှာရဟယင်ဝဲနေအားလုံးမင်္ဂလာပါနော်